ตู้บ่มายังใส่ชื่ออะหล่าเราตู้ดําไม่ลงแล้วอูยาตู้รู้เลยเหรอเราญาติพี่อะโหลช่อเลยสว่าช้าบาเลยเราอะตีไม่ช่อแล้วกูโหหน้าเลยอ่ะตู้เปียวๆฉีนี่ตู้ตะเกตีล่ะอ๋อบ่เนาะว่าတော့ฉีนี่ဆိုတော့ပြဿနာတစ်ခုဖြစ်ပြီဆိုရင်ကျွန်တော်ပဲရှိတယ်သူပဲရှိတယ်ပြီးတော့အမှန်တရားဘက်ဆိုတော့သုံးဘက်ရှိတယ်ဒီ site သုံးဘက်ရှိတယ်အဲ့တော့ကျွန်တော်ကလည်းကျွန်တော်ဘက်မှာဒီလိုဖြစ်ခဲ့တယ်သူကလည်းသူဘက်မှာအဲ့လိုဖြစ်လိမ့်မယ်တကယ်တမ်းကျွန်တော်တို့နှစ်ယောက်မဟုတ်တဲ့အမှန်တရားဖြစ်ပြတဲ့ခုကလည်းရှိနေသေးတယ်အဲ့ဒါကိုသူကျွန်တော်နားလည်အောင်ရှင်းပြတယ်ဒါပေမဲ့အခုချိန်ကြီးတော့ဒီတစ်ခါဘာမှတော့မရှင်းပြရသေးဘူးဒါပေမဲ့ပြင်ရှင်းပြရမှာပေါ့လေတော်တော်ပြင်းပြတော့ကျွန်တော်မကြိုက်တာတွေတော့ဟိုပြုတ်ပြင်ဖို့တော့မလိုပါဘူးသူကသူစင်ကျင်ထားတာအများကြီးပဲကျွန်တော်တိတ်အများကြီးလို့ပြောကြတော့မလိုပါဘူးအဲရှောက်စကားတွေရှောက်မပြောပါနဲ့အဲ့ဒါတော့ကျွန်တော်သူပြောကျင်တော့ဘာတွေပြောမှမသိတော့လေးကြားပြောတကူဖြစ်တိုင်း Facebook တွေပါရယ် post တင်တာကျွန်တော်မကြိုက်ဘူးအဲ့ဒါတော့မကြိုက်ဘူးဒါပေမဲ့သူသိပါတယ်သူသိတယ်ဒါပေမဲ့တခါကြာရင်စိတ်လွတ်သွားတယ်ထင်ပါတယ်ကျွန်တော်တို့လည်းလို့စိတ်လွတ်တဲ့ကာလရှိရယ်လေဘယ်တော့ပဲကိုဒီလုံးမလုပ်ဘူးလို့ဟိုအစည်းကမ်းသတ်မှတ်ထားပြီးမယ်စိတ်လွတ်တဲ့ကာလကြောင့်လုပ်ပြီးတဲ့ဟာတွေတော့ရှိရပါတော့ဟုတ်ပြောတာပေါ့အကုန်ပြောတယ်ဒါပေမဲ့ तू နားမထောင်ပြောတယ်လို့ရေခဲရေမတောင်းတဲ့လို့ကျွန်တော်ပြောပါတယ်ဒါပေမဲ့အဲ့ဒါကြတော့ကျွန်တော်သူ့ကိုပြစ်တင်လို့မရဘူး तू ဒီခါလေးကြရင်ကျွန်တော်ကျမ်းမာရေးနဲ့ပတ်သက်ပြီးပြောရင်လည်းကျွန်တော်လည်းကျွန်တော်စိတ်ကိုဦးစားပြီးစားရင်စားပလိုက်တာပဲလှုပ်လေးလှုပ်ထားရှိရဲဆိုတော့ဒါ तू နဲ့ကျွန်တော်နဲ့တရေပိုင်းနေမှာပြောလို့မရအောင်ကျွန်တော်မှကျွန်တော်သိတာပေါ့နော်ဒီအခုကျွန်တော်နဲ့ तू နဲ့ဆက်ဆံရင်းမှာကျွန်တော်ထင်ပါတယ်စိတ်ရှည်ဖို့ကျွန်တော်တော့အရန်စူးစမ်းပြီးလှုပ်ယူရတာဆိုစိတ်ရှည်ဖို့ဗျကျွန်တော်ကတခြားလှုပ်တွေလည်းများတယ်ပြီးတော့ကျွန်တော်အုံနောက်တွေရောပါတယ်စိတ်နဲ့လှုပ်လို့ရတယ်လို့ဆိုကျွန်တော်စိတ်ကဘယ်ရာဘုံမှစိတ်မရှိဘူးကျွန်တော်လုံးဝမရဘူးကျွန်တော်စိတ်မရှိဘူးဒါပေမဲ့ကျွန်တော်သူ့ဘုံမှာအရန်စိတ်ရှိတယ်အဲ့ဒါတော့သူ့တော့မလုံးလောက်ဘူးညာအာမေးခွန်းရဘယ်လိုကြီးလဲချစ်တာပေါ့ချစ်တာပေါ့ဆိုတဲ့အပိုင်းမှာ1998ပေါင်းထားတဲ့ရှင်မျိုးလားအဲ့ဒီအချင်းဟုတ်တယ်ဟုတ်တယ်ငကူလုံးပေါင်းထားလို့ပြောလို့ရတယ်ပေါင်းထားဆိုတာအဲ့တခါတလေကြရင်သူ ਨੇ ပတ်သက်နေတဲ့အချိန်မှာကျွန်တော်မိဘတွေကျွန်တော် ਨੇ ပတ်သက်ပြီးတော့ဘယ်လောက်ဒီစိတ်ထဲမှာခံစားရမလဲဆိုတာကိုကျွန်တော်နားလဲအရင်တော့ကျွန်တော်နားမလဲဘူးကျွန်တော်လှုပ်ချင်တာလှုပ်တယ်သူ့ကိုချစ်နေရတာကျွန်တော်ကလေးဘွားကျွန်တော်ကိုကျွန်တော်ပြန်မြင်နေရသလိုပဲကျွန်တော်နားလဲသူ့နေရာကိုလည်းကျွန်တော်နားလဲဘာလို့ကျွန်တော်လည်းအဲ့ဒီအဲ့လိုပုံမျိုးကျွန်တော်အဲ့လိုအခြေအနေမျိုးဖြတ်တန်းခဲ့ဘူးလေကျွန်တော်တို့ကတော့ဟိုမိဘလိုပါခံစားရတဲ့အခါမျိုးကြရတယ်ဒါကကျွန်တော်ကတူတယ်လို့ထင်တာပဲကျွန်တော်ကတုံရင်ကြီးလေးတူတယ်အဲ့လိုပြီးတော့အဲ့တုံရင်တူတာကြီးကိုလည်းပေါ်တင်ကြီးကျွန်တော်ကထုတ်လို့ပြတာကျွန်တော်ကများတယ်ထင်တာပဲအဲ့လိုအတူအပြက်အရင်အဲ့လိုရင်ဟိုက်တာပဲအဲ့လိုမဝေးဖို့ကျွန်တော်အမြဲတမ်းပြောတယ်ပြောအဲ့ဒါလည်းပတ်သက်ပြီးပြောတော့နည်းတော့နားထောင်တယ်ပေါ့နော်ဟိုပြန်ခံပြောတာမျိုးတော့မရှိဘူးလက်တော့လက်ခံပါလေအဲ့ဒါတော့အရင်ကတော့ပြောလို့မရဘူးကျွန်တော်ကသူကကြတော့အရင်ယူရတယ်ကျွန်တော်လည်းယူရပါတယ်ဟောကျွန်တော်လည်းယူရဆိုတာကျွန်တော်ဒီဟာတစ်ခုကြိုက်ရင်ဒါကြီးအရင်ကြိုက်တယ်သူကကြတော့မဟုတ်ဒါဒီ time မှာဒါစားတယ်ဒီမှာပဲစားတယ်ချားနေမှာမစားဘူးလို့အကြိုက်တူလားမတူလားဆိုတော့ तू သွားလို့မြစားလို့မြနေရအကုန်လုံးကျွန်တော်ကြိုက်တယ်ဗျာကျွန်တော်လိုက်ကြိုက်ပြီးလို့ရတယ်အဲ့တော့တူတယ်ပေါ့တင်နေဦးမှာပါပဲနောက်လည်းတင်နေဦးမှာပါပဲလို့နောက်တွေ့လည်းမမြင်ကြအောင်လားဆောင်ထားလိုက်ပါတော့လို့ဘာမှမဖြစ်ပါဘူးလို့နော်ဟုတ်ကဲ့ကျွန်တော်ဒီရုပ်ရှင်ကားတော့တင်ပြီးသွားပြီပေါ့နော်လောလောဆယ်ကျွန်တော်အခွေရန်နေတယ်အဲ့ဒါပြီးရင်အခွေရတဲ့ရှင်နေပြည်သက်စီရောက်မယ်နောက်ထပ်ရုပ်ရှင်ကားရိုက်ဖြစ်ဖို့ဒီတရုတ်ဆောင်တဲ့အပိုင်းနဲ့ကိစ္စတွေရောအကယ်၍အကြောင်းထူးလာခဲ့ရင်ကျွန်တော်ထပ်ပြီးတော့ပြည့်တဲ့ကိုကျင်ညာပါအောင်မယ်လို့ပြောချင်ပါတယ်ကျေးဇူးများတင်ပါတယ်